ဒီကနေ့မှာတော့ပညာရေးတန်လှင်အစီအစဉ်ကနေ Grade 3ဇာတိတနှင့်ပြည်သူနေတိပါတာမှာရင်းချတဲ့ဧည့်သည်အကြောင်းကိုထုတ်လွှင့်ပေးတော့မှာဖြစ်ပါတယ်။ဒီအကြောင်းအရာလေးကိုပညာရေးသူတေသနာစီမံကိန်းနဲ့လေ့ကျင့်ရေးဦးစီးဌာနသင်ယူညွှန်းနှံဗဟိုဌာနမှဦးစီးရာရှိဦးတင်ချစ်ကရေးသားပြသပေးထားတာပဲဖြစ်ပါတယ်ရှင်။မင်္ဂလာပါမွမွန်ရေမင်္ဂလာပါအေးရေအေးနဲ့မတွေ့ရတာလဲចောင်းပိတ်ကလေးရပဲနော်ခုမှပဲပေါ်လာကြတော့တယ်တစင်ရောအတူပါမလာဘူးလားလာတော့မှာပါခုနကဖုန်းဆက်လာတယ်လေလမ်းမှာကားတွေပိတ်နေလို့တဲ့ဟုတ်တာပေါ့တစင်တို့လာတဲ့လမ်းကကားအရန်ပိတ်တာတစင်ကိုတော့ချီးကျူးပါတယ်ဘလောက်ကားပိတ်တယ်ပြောပြောဘယ်တော့မှចောင်းနောက်မကြအောင်ခယူးတစိုက်လာတတ်လို့လေဟောပြောရင်ဆိုရင်လာနေပါပြီမမမနေကောင်းနဲ့နော်ကျောင်းပိတ်ထားလုံးလေးအေးစေးနားပါစေဆိုပြီးသဇင်လည်းဖုံးမဆက်ဖြစ်တာနည်းနည်းနောက်ကျသွားတာခွန့်လွန်းတော့ရပါတယ်သဇင်ရဲ့ခုပဲသဇင်ကိုချီးကျူးနေကြတာကဲပြောပါဦးဘာတွေကိုချီးကျူးနေကြတာလဲအော်ဘာရင်မဟုတ်ပါဘူးမြမလေးကအချိန်ကိုလေးစားတတ်တဲ့အကြောင်းပြောနေကြတာပါကဲကဲသင်ငန်းစာဆွံ့ရွေးဖို့တွေးကြမယ်ပြောတာဘယ်သင်ငန်းစာကိုဆွံ့ရွေးကြမှာတော့ Grade 3ဇိုက်တာနဲ့ပြည်သူနေတိဘာသာရက်ကရင်ကျေးတဲ့ဧည့်သည်သင်ငန်းစာပါGrade 3ဆိုတော့ကလေးတွေအရေးအဖက်အတော်ကျွမ်းကျင်နေကြပြီလေအဲ့ဒါကြောင့်မလို့သင်ကြားသင်ယူမှုမှာဘာတွေထပ်ပြီးဖြစ်ဆက်သင်ကြားကြရင်ကလေးအတွက်ပိုပြီးအကျိုးရှိမလဲဆိုတာဆွေးနွေးရင်ကောင်းမလားလို့ကောင်းတာပေါ်သင်ရဲ့တို့မြင်တာကတော့ Grade 2မှာတုန်းကရင်ကျေးမှုရတိတ်မွေ့ပါဆိုပြီးအများနဲ့ပြုမှုပြောဆိုဆက်ဆံတဲ့အခါပြုမှုပြောဆိုဆက်ဆံရမယ့်အမှုအရာအပြောဆိုဆက်ဆံပုံတွေကိုသင်ကြားခဲ့ကြတယ် Grade 3ရင်ကျေးတဲ့ဧည့်သည်သင်ခန်းစာမှာတော့ကလေးတွေရဲ့ပြုမှုဆက်ဆံတဲ့နဲ့ရင်ကျေးတဲ့အပြုမှုပုံစံတွေကိုအသက်အရွယ်အလိုက်ပိုးပြီးလေးလေးနက်နက်လိုက်နာဆောင်ရွက်တက်လာအောင်သင်ကြားထားတာကိုတွေ့ရတယ်လေ။ဟုတ်တယ်မမွန်ရဲ့ကလေးတွေရင်ကျေးတိမ်မွေးဖို့ဆိုရင်စကားပြောဆိုတဲ့အခါမှာဘလို့အမှုရာနဲ့ပြောဆိုရမယ်။ပြုမှုဆက်ဆံတဲ့အခါမှာလည်းဘလို့ပြုမှုဆက်ဆံကြမယ်ဆိုတာကိုသင်ခန်းစာအလိုက်တစ်ဆင့်ပြီးတစ်ဆင့်ပို့ပြီးတော့အကျိုးရှိထိရောက်အောင်စီစဉ်ထားတာလေ။ Grade 2မှာလိုပဲဒီ Grade 3မှာလည်းသင်ငန်းစာ16ခုကိုသင်ကြားရမှာသင်ငန်းစာအလိုက်သင်ယူမှုတန်ဖိုးတွေကိုတော့သင်ငန်းစာခေါင်းစဉ်တိုင်းရဲ့အစမှာဖော်ပြထားတယ်။ရင်ကျေးတဲ့ဧည့်သည်သင်ငန်းစာမှာဆိုရင်ရင်ရင်ကျေးကျေးပြုမှုဆက်ဆံတတ်ဖို့ဒီသင်ငန်းစာကိုလေ့လာကြရအောင်လို့စတင်ထားတာမျိုးတွေ့ရတယ်လေ။ Grade 3အတန်းဖြစ်တဲ့အတွက်ကလေးတွေကိုလုပ်ငန်းပေးတဲ့အခါမှာအုပ်စုလုပ်ငန်းပေးဖို့လိုတယ်။မိကွန်းတွေကိုဖြည့်ဆို့တဲ့အခါမှာလည်းကလေးတွေချင်းချင်းဆွေးနွေးတိုင်ပင်စီပြီးမှဖြည့်ဆို့ဖို့စီစဉ်ထားရမယ်။ရုပ်ပုံတွေကိုလေ့လာတဲ့အခါမှာလည်းတပုံချင်းစီကိုတေချာလေ့လာပြီးတပုံချင်းစီရဲ့ဆိုလိုချက်ကိုအုပ်စုလိုက်ဆွေးနွေးစီပြီးမှတင်ပြခိုင်းရမယ်။အဓိကကြပြီးမှတ်သားစေချင်တဲ့ချက်လက်တွေကိုတော့ကလေးရောဆရာပါရေးသားမှတ်တမ်းတင်ထားဖို့လိုတယ်။ဟုတ်တယ်သစင်။ဆရာကမိကွန်းကိုမေးတဲ့အခါဒီအတိုင်းမေးတာထက်တင်ပုံးမှာကလေးတွေမြင်အောင်ရေးပြရင်မမှတ်မိတဲ့အခါပြန်ဖတ်လို့ရတာပေါ့။ကလေးတွေဖြေဆိုတဲ့အခါမှာလည်းပို့ပြီးတော့အထောက်အကူဖြစ်စေတယ်လေ။ဒါအပြင်ကလေးတွေဖြေတဲ့အဖြေကိုလည်းဆရာကမှတ်တမ်းတင်ပေးတဲ့။သင်ကြားသင်ယူမှုလုပ်ငန်းတွေရဲ့ဏ္ဍန်းအဓိကလုပ်ငန်းဏ္ဍုံးဆိုပြီးအပိုင်း၃ပိုင်းကိုလည်းစနစ်တကျလိုက်နာဆောင်ရွက်တဲ့။လုပ်ငန်းတိုင်းမှာလိုက်နာဆောင်ရွက်ရမယ့်အချက်တွေကိုအသေးစိတ်ဖော်ပြထားတယ်လေ။အဲ့ဒီလိုပဲဆရာတွေတတိပြုရမယ့်အချက်တွေကိုလည်းတေချာဖတ်ရှုလေ့လာပြီးတတိပြုကြဖို့လိုတာပေါ့။ပထမစာတင်ချိန်မှာကလေးတွေရှိပြီးသားအတွေ့အကြုံသိနိုင်တဲ့အကြောင်းအရာတွေကိုပဲမေးပြီးဏ္ဍန်းပြုထားတာကိုတွေ့ရတယ်နော်။ပြီးမှရုပ်ပုံတွေကိုလေ့လာစေတယ်။အချင်းချင်းဆွေးနွေးတိုင်ပင်စေတယ်။ဥပမာရုပ်ပုံတွေကကလေးတွေနေရာမှာတင်တာဆိုရင်ရင်းရင်းချင်းချင်းဘလို့တုံ့ပြန်မလဲလို့မေးပြီးအဖွဲ့ကိုစားတင်ပြခိုင်းတာမျိုးကိုတွေ့ရတယ်။ဟုတ်တယ်မမွန်ရဲ့သင်ခန်းစာတိုင်းကိုပထမစာတင်ချိန်မှာသိရှိဖို့ဒုတိယစာတင်ချိန်မှာတော့နားလည်သဘောပေါက်ဖို့နဲ့တတိယစာသင်ချိန်မှာနားလည်သဘောပေါက်တာတွေကိုလက်တွေ့ဘဝမှာအမှန်တကယ်အသုံးချသွားတတ်စေဖို့ဆိုပြီးတော့ရည်ရွယ်သင်ကြားထားတာလေ။ဒါကြောင့်မို့လို့သင်ကြားမဲ့ဆရာဆရာမတွေအနေနဲ့အပိုင်းအလိုက်ရည်ရွယ်ချက်တွေကိုသဘောပေါက်နားလည်ပြီးရည်ရွယ်ချက်ပေါင်းမြောက်အောင်သင်ကြားကြဖို့လိုတယ်။ဆရာလမ်းညွန်ကိုသေချာလေ့လာပြီးဂရုစိတ်သင်ကြားကြရင်သင်ရိုးသိရဲ့ရည်ရွယ်ချက်တွေဖြစ်တဲ့နှစ်ယောက်တည်းဆွေးနွေးစေတာအုပ်စုလိုက်တိုင်ပင်စေပြီးမှဖြည့်ဆို့စေတာတွေကိုလေ့ကျင့်ပေးရရောက်မှာဖြစ်တယ်။ဒါမှသင်ငန်းစာရွေချက်ပေါက်မြောက်တယ်လို့သင်ယူသည့်ရဲ့ချင်းကနီးတွေကိုလည်းခက်ခဲမရှိအကောင့်တွေဖော်နိုင်မှာပါတစ်ဆက်သေးပဲသတိပြုရမယ့်ချက်တွေကိုသတိပြုတည်ကြကြရင်တော့ပိုပြီးပြည့်စုံလိမ့်မယ်ထင်တယ်
ဒါဆိုရင်ဒုတိယစာတင်ချိန်ကိုဆက်ပြီးတော့ဆွေးနွေးကြမယ်လေ။ဒီစာတင်ချိန်မှာတော့ရင်ကျေးတဲ့ဧည့်သည်ဆိုတဲ့ဇလန်းလေးကိုဖော်ပြထားတယ်။ဇလန်းမပြောခင်မှာចောင်းသုံးစာဥပ္ပါရုပ်ပုံတွေကိုကြည့်ရှုလေ့လာစေပြီးမိကွန်းတွေကိုခလေးအချင်းချင်းဆွေးနွေးတိုင်ပင်ဖြည့်ဆို့ခိုင်းတာဖြစ်တဲ့အတွက်ရုပ်ပုံတွေအပေါ်ခလေးတွေရဲ့ထင်မြင်ချက်တွေကိုစဉ်းစားခိုင်းထားတဲ့လုပ်ငန်းတွေကိုတွေးရမှာပါ။တတိယရင်ခလေးတွေဖြစ်တဲ့အတွက်ဆရာကဇလန်းပြောပြနေစဉ်မှာတော့ဇလန်းပါအကြောင်းအရာတွေကိုခလေးတွေကိုယ်တိုင်တစ်ပိုက်ချင်းလိုက်ပြီးဖတ်ကြည့်ကြဖို့ကြိုတင်သတိပေးထားသင့်တယ်။ကိုယ့်ရဲ့တီထွင်ဖန်တီးမှုချဲ့ထွင်စဉ်းစားမှုတွေကိုလည်းအသုံးပြုကြဖို့တိုက်တွန်းပေးခြင်းနဲ့တချို့မိကွန်းတွေကိုမေးတဲ့အခါမှာခလေးတွေနားမလည်နိုင်ဘူးဆိုရင်နားလည်စေမယ့်အထောက်အကူဖြစ်မဲ့နောက်ဆက်တွဲမိကွန်းမျိုးကိုဆရာကဆက်မေးသင့်တယ်လေ။ဘာသာရဲ့သဘောတဘာဝအရာခလေးတွေသိရှိသွားရုံနားလည်သဘောပေါက်သွားရုံနဲ့မကဘဲနဲ့လက်တွေ့ဘဝမှာလဲအမှန်တကယ်လိုက်နာနိုင်ပြီးတော့သူတို့လေးတွေရဲ့စိတ်နဲ့သဘောထားပြောင်းလဲသွားဖို့အတွက်လေ့ကျင့်ပေးရမယ်ဘာသာရဲဆိုတာဆရာဆရာမတွေကသဘောပေါက်လက်ခံပေးဖို့အရေးကြီးဆုံးပဲဆရာဆရာမတွေကကိုသင်ကြားရမယ့်အတန်းသင်ကြားရမယ့်ဘာသာရဲ့ရေဆရာလမ်းညွန်ကိုတိတိကျကျဖတ်ရှုသင့်တယ်ဆရာလမ်းညွန်ပါညွှန်ကြားချက်တွေကိုလည်းစနစ်တကျအသုံးပြုကြဖို့လိုတယ်တတိယစာတင်ချိန်မှာတော့ခလေးတွေသိရှိနားလည်သွားတဲ့ရင်ကျေးခြင်းတွေကိုတကယ်လက်တွေ့ဘဝမှာအသုံးချနိုင်မှုရှိမရှိရုပ်ပုံတွေကိုလေ့လာပြီးဖြည့်ဆို့စေရမှာဖြစ်တယ်။ဒါမှကလေးတွေအနေနဲ့နားလည်သဘောပေါက်မှုရှိမရှိအမှန်တကယ်အသုံးချနိုင်ခြင်းရှိမရှိကိုပေါ်လွင်စေမှာပေါ့။နောက်ဆုံးမိကွန်းတွေကတော့သင်ခန်းစာတစ်ခုလုံးကိုခြုံငုံပြီးကလေးတွေဘလောက်ထိသိသွားရပြီလဲဆိုတာကိုစစ်စစ်မြန်မြန်ကြည့်မဲ့ဖြစ်တယ်။အပိုင်းသုံးပိုင်းစလုံးကိုခြုံငုံပြီးကလေးတွေရဲ့တက်မြောက်မှုအခြေအနေကိုလေ့လာဖို့အတွက်အသုံးဝင်တာပေါ့။ကဲဒီလောက်ဆိုရင်တော့ရင်ကျေးတဲ့ဧည့်သည်ဆိုတဲ့သင်ခန်းစာကိုချင့်ကပ်တင်ကြားဖို့အဆင်ပြေမယ်လို့ထင်တယ်။ခုလိုဝိုင်းပြီးဆွေးနွေးလိုက်ကြတော့လေသတိထားစရာတွေကိုသတိထားမိပြီးခလေးတွေအတွက်ကြိုတင်ပြင်ဆင်ထားစရာရှိတာတွေကိုပြင်ဆင်ထားနိုင်တာပေါ့။အခုလိုတက်တက်ကြွကြွနဲ့ဆွေးနွေးပေးကြလို့ကျေးဇူးတင်ပါတယ်။နောက်လဲစုံကြမယ်နော်။ဟုတ်ကဲ့ပါမမကြီး။မမကြီးကိုလည်းကျေးဇူးတင်တယ်နော်။ရပါတယ်ညီမလေးရဲ့။နောက်လဲဒို့ညီမတွေအခုလိုပဲစုံပြီးတော့သင်ခန်းစာတွေကိုဆွေးနွေးကြတာပေါ့အခုထုတ်လွှင့်ပေးခဲ့တဲ့ရင်ကျေးတဲ့ဧည့်သည်အကြောင်းကိုနားထောင်ပြီး Grade 3ဇာရိတ်ကျနှင့်ပြည်သူနီတိဘာသာကိုသင်ကြားနေကြတဲ့ဆရာဆရာမတွေအနေနဲ့လည်းသင်ကြားရေးမှာတစ်ဖက်တစ်လမ်းမှအထောက်အကူပြုနိုင်ပါစေလို့ဆန္ဒပြုလိုက်ရပါတယ်ရှင်ဒီအကြောင်းအရာလေးကိုကျောင်းပြပနှင့်သတ္တတပညာရေးဦးစီးဌာနမှဒေါ်လှိုင်းယူစာအောင်ဒေါ်စုဆန္ဒတန်းနဲ့ဒေါ်ပေါ်ကျွယ်တို့ကပါဝင်ဆွေးနွေးပေးထားတာပဲဖြစ်ပါရဲ့ရှင်